လက်ရှိမှာမိုင်တဲစင်ကအသုံးပြုသူပေါင်း3000ကျော်ရှိနေပြီးဈေးကွက်အတွင်းဖြန့်ဝေထားတဲ့စင်ကပါ3000ရှိနေရလို့ဂျွန်လ9ရက်နေ့မှာပြုလုပ်တဲ့မိုင်တဲစင်ကတွေကိုတနိုင်ငံလုံးအသုံးပြုနိုင်တဲ့မိတ်ဆက်ဖွဲ့အကဏ္ဍမှာမိုင်တဲရဲ့ Chief External Relations Officer ဖြစ်သူဦးဆောင်မေဦးကပြောပါရယ်မိုင်တဲအနေနဲ့စင်ကတွေကိုမတ်လ15ရက်နေ့မှာနေပြီးတော့ကင်းပြည်နယ်နဲ့ပဲခူးတိုင်းတို့မှာမိတ်ဆက်ခဲ့ပြီး လက်ရှိမှာတနိုင်ငံလုံးအတိုင်းအတာအဖြစ်ပြည်내내တိုင်းဒေသကြီးအားလုံးမှာအသုံးပြုနိုင်ပြီဖြစ်တယ်လို့သိရပါတယ်။နိုင်ငံတွင်မိုင်တဲစင်ကအသုံးပြုမှာမျှော်မှန်းထားတာထက်ပိုနိုင်ကြောင်းမိုင်တဲရဲ့ Chief External Relations Officer ဖြစ်သူဦးဆောင်မေဦးကအခုလိုပဲပြောပါတယ်။စင်ကကကျွန်တော်တို့ဒီအနည်းဆုံးကျွန်တော်ဖြန့်ထားတာပေါ့နော်မီနီမမ်ကျွန်တော်ထည့်ထားတဲ့ဥပဒေ 3000ရှိတန်ထားရဲဆိုတော့ကျွန်တော်ဖြန့်ဖို့အတွက်ကိုစိုက်နေကိုပို့လိုက်ပြီးလိုက်တယ်။တော့ကြကြရင်ဟိုမရဘူးလို့ဘာလို့ဖြစ်မှာဆိုတော့ပို့လိုက်။ကျွန်တော်တို့မြုံမှန်းထားတဲ့အတိုင်းပဲကျွန်တော်တို့သွားနေတယ်။အခုကျွန်တော်တို့ကတော့ကျွန်တော်ထင်တာတော့လက်ရှိ market response ရပါလိမ့်။ကျွန်တော်တို့မြုံမှန်းထားတဲ့တော့ပို့ပြီးတော့ကျွန်တော်ရောင်းရမယ်လို့ကျွန်တော်ထင်နေတယ်။ Myday အနေနဲ့တနှစ်တာကာလအတွင်းဖိုင်ဘာကေဘယ်ကီလိုမီတာ3000တက်ဆင်နိုင်ခဲ့ပြီးဒူးဂျီနယ်4G ကွန်ရက်စုစုပေါင်းဟာပြည်ရင်းရှိလူဦးရေရဲ့80%ကနေတော့မြို့နယ်ပေါင်း300ကျော်ကိုလွှမ်းခြုံနိုင်မှာဖြစ်ကြောင်းသိရပါတယ်။အဲ့ဒီမိုင်တဲစင်ကရဲ့တနိုင်ငံလုံးအသုံးပြုနိုင်တဲ့မိတ်ဆက်ပွဲအခမ်းအနားကိုတက်မတော်ကာကွယ်ဦးစီးချုပ်ဘူဂျုံမူဂျီမြောင်လိုက်ဗီယက်နမ်ကာကွယ်ရေးဝန်ကြီး
ဦးခင်မောင်စိုးနဲ့အမှုဆောင်အရာရှိချုပ်ညောင်တန်တန်တို့တက်ရောက်ခဲ့ကြပါရယ်။နိုင်ငံတွင်းဆက်သွယ်ရေးအော်ပရေတာလေးကမှမိုက်တဲဟာအများပိုင်းကုမ္ပဏီများပါဝင်တဲ့တခုတည်းသောဆက်သွယ်ရေးအော်ပရေတာဖြစ်ပြီးအိန္ဒိယနိုင်ငံ၅ခုနဲ့ Fiber ဆက်ကြောင်းတွေချိတ်ဆက်ဆောင်ရွက်ထားတယ်လို့လည်းပြောကြားခဲ့ပါရယ်။မိုင်းတဲကုမ္ပဏီဟာမြန်မာနဲ့ VNN နှစ်နိုင်ငံမှာကုမ္ပဏီတွေပူးပေါင်းတည်ထောင်ထားတဲ့ operator တစ်ခုဖြစ်ပြီးမြန်မာဆက်သွယ်ရေးဈေးကွက်ဆိုင်ရာအသိမြင်တွေကိုမြန်မာကုမ္ပဏီတွေဘက်မှတာဝန်ယူဆောင်ရွက်ရမှာဖြစ်ပြီး VNN ဆက်သွယ်ရေးကုမ္ပဏီ VAD ကဤပညာပိုင်းတာဝန်ယူဆောင်ရွက်ခြင်းဖြစ်ကြောင်းသိရပါတယ်။အလားတူမိုင်းတဲဆက်သွယ်ရေးလိုင်းအတွက်မိတ်ဆက်ပွဲအခမ်းအနားကိုကယားပြည်နယ်လွိုက်ကော်မြို့မှာလည်းကျင်းပခဲ့တယ်လို့သိရပါတယ်။လွိုက်ကော်မြို့ KR Resort Hotel မှာဂျွန်လာ9ရက်နေ့ညနေ4နာရီခန့်အချိန်ကကျင်းပခဲ့တာဖြစ်ပြီးကယားပြည်နယ်ဝင်ကြီးချုပ်နဲ့အစိုးရအဖွဲ့ဝင်တွေတက်ရောက်ပြီးကယားပြည်နယ်ဝင်ကြီးချုပ်မှမိန့်ခွန်းပြောကြားခဲ့ကြောင်းသိရပါတယ်။